อย่างที่เขาบอกเลยคุณรู้ไหมนะตอนที่เราอยากทำเลยจะยืนอยู่ที่ที่นั่นเนี่ยถ้าจะรู้สิ่งที่ทำเลยคุณรู้ไหมที่เขาบอกว่าสนามไม่ดีหรอกสิ่งสิ่งเนี่ยไม่ดีกว่าเลยดีกว่าเลยเพราะว่ามันสนามไปไม่ได้ถ้าเราจะย้ำทำงานรู้ว่ามันดันจะได้มาได้สุดหรอจริงที่เราพูดสุดหรอก็ดาวมาเลยลักษณะนี้อาจารย์นี้ลักษณะนี้อภิสัตตมาสิกริยะปิยปิยนี้รู้ก็ว่าลักษณะเปลี่ยนไปจองไปตะเนียนได้อยู่นะมณียะตะเนียนที่นี้นี่มะหุมณียะยุคเนี่ยมณียะนามณียะเตียะขึ้นไปทีนี้ยุคเนี่ยทีนี้เนี่ยมณียะเตียะปิสุบันนะတရားလာတဲ့ပြစ္ဆုတ်ကိုရှုရမယ်တရားဒီယုတ်ကတမနိယယုတ်နဲ့ဒီနေ့ယုတ်မတူကိုရအမြဲတမ်းမနိယလာမှာဒီနေ့လည်းမှာအဲ့ဒီငါဆိုတဲ့အဲ့ဒီကဆိုတာအမြဲတမ်းတစ်ခါလဲသံဃာဟိုပြင်းမလို့လင်းညောင်းဆိုင်ရဲကိုတစ်ခါတော့ဘုံညုံအောင်တန်ကြီးရိုက်ဆံတာလေဒိဋ္ဌိကအတော့ရှိပါတယ်ဒါရီကနောက်ကြည့်ချင်းတယ်မသိလေအမတန်နဲ့ဆိုင်နေရပါဖြစ်အဲ့တော့ဘုံဘုံကနှုံကြီးတွေခွေးကြီးတွေပြအဲ့ဒါလူကြီးတွေဆိုရင်တော့အင်းဒီနေ့ပြမမယ်နော်ဋိခဏ်ညာဒါမင်းနဲ့ဟိုစက္ကန့်တော့မှပြမလာလေးကကပို့တော့တာဆရာလေးဘာလို့လဲဆိုတော့လူပေါင်းနေလက္ခဏာပြတ်သွားလို့မထောင်တော့ရနေလည်းပဲအဲ့လူပေါင်းနေပါလေဟာမနည်းငါဒီလိုရရတယ်ဒီနေ့ဒီလိုရအောင်လားဆိုတာတော့မစိုးပါဘူး။ဒီပါလေတိစ္ဆုတ်ပါဒီစိတ်ကလည်းမနေစိုးတော့အရာအိတ်တဲ့စိတ်ကတည်းစိတ်ဉာဏ်နာတည်းတဲ့စိတ်ကတည်းစိတ်စိတ်တွေချုပ်။ဘုံဘမသဘောပေါက်ဘူးလေဆိုတော့သိနေကြတော့ဟောတာဟိုလည်းအဲ့တော့ကျင့်နာမဟုတ်သေးပါဘူးယဟန္တာဆိုလို့ကပြောတာ။အဲ့မှာသဘောတရားဘုံဘမသဘောကြပြီးကျင့်နေမပါအမဟုတ်တာလေနော်ဘုံကသဘောကြပါနဲ့ဒါဝိပန်နဲ့ပုံမမဟုတ်စဉ်းစားအမမဘုရားဟုတ်ပါဘုရားပြောတယ်လေဘာပြောယဟနာပဲဆိုတော့နားပေါ့လို့နေတာမဟုတ်ဘူးဒီပုဂ္ဂိုလ်ယဟနာဆိုတော့ဘာလို့ဆိုလို့လဲယဟနာဘုံကအဲ့ဒီလိုကြည့်လို့ရင်ဘာကိုရည်ရွယ်တာလဲဆိုတော့ဘုံကနားထောင်တယ်စကားတလုံးပြောတဲ့စကားဒီပြောတဲ့စကားကိုနားထောင်နေတာကကလေးပဲရှိပြောတဲ့စကားရဲ့အခြေတရအနေသိပဲရည်ရွယ်ချက်ဥတီချက်ကိုနားထောင်တတ်မှာသဘောကျအဲ့မှာတန်ဖို့ရှိတာအပြောကြီးနားထောင်လာလို့ဒါကလေးလေးဟောလဲနားထောင်မှာလဲဒီလိုကလေးလေးနဲ့နားထောင်မှာအတူရဲ့ပေါ်နဲ့ဘာလို့ဆိုလို့လဲဘာလို့ရည်ရွယ်ပြီးတော့ဥတီချက်ရည်ရွယ်ချက်ကဘာလဲဒီလိုပေါ့ဘုံဘုံကျောင်းသားလေးသင်ငယ်တော်ကဒါတန်ကျောင်းလေးသင်ငယ်တော်ကသဉ္ဏာတဉ္ဏာနှမဏာတွေဖတ်ရတာပေါ့ဒါတော့ဆရာအနေကရေးပြီးဖတ်ရတယ်အဲ့ဒီတော့ရေးရတာပေါ့ရေးပြီးတော့သူကအတိတ်တွေပြောပြောပြီးတော့ရေးရခုအိမ်ပြန်ရောက်တဲ့အခါမှာပေါ့သေချာဖတ်ပြီးတော့အောက်ကနေအနာလိုက်ဆိုတော့ဘာလို့လူရင်းဒီစာရိတ်မှာရေးထားတယ်ဖတ်ပြီးတော့လူရင်းလေးတွေမရှိမပါမှဖြစ်တဲ့ဟာလေးတွေအနာလိုက်ဆိုတော့ဒါပါမှဒီစာရည်ကြီးထဲမှာဒီတော့ရေးထားတာဒါပါမှဖြစ်နေဆိုတာလူရင်းချက်တွေကောင်းကောင်းလို့ချက်လို့ယူထားတာအဲ့ဒီဥပမာလိုလူရင်းကိုလည်းရအဲ့ဒီတော့ဆရာကြီးကဘာဟောတယ်ဆိုတော့ဘုံကလည်းယဟနာဆိုတော့ဒီတော့ခုတာပေါ့သူကလည်းပြရင်ဘောပွင့်နေလေပြအာဂိတဆိုသာဂိတဘောပွင့်လိုက်ယောက်ကလာဆိုယောက်ကလာဘောပွင့်ตัวโบกนั้นไว้ทุกเยอะแล้วสั่นเลยดีรู้จ้องได้ไม่สั่นรู้ไอ้เสียเลยอะยังไอ้ตะเนี่ยพ่อพ่อรู้แล้วถ้าอย่างตึกตาแล้วไอ้มาตูขอได้จ้ะตูบอกได้แค่สภาในตะลงอ่ะพ่อพ่อน้าได้มาไอ้มันตันใส่มันซาไปแล้วถ้าบอกได้เลยคือว่าตึกอ่ะแต่อติก็อยู่บ่หมดกว่าอยู่แต่อยู่โซว่าရဲ့လက်တော့ကလေးရဲ့ကျေလေးတိုက်ခုလေးခုဒါနော်အရိယာတို့ကြီးဒီမှာသူ့ရဲ့အကြောင်းကိုသူဘယ်တော့မှမဖုံးကွယ်ဘူးဆိုတာကိုသိရောက်နေတာပေါ့ဥပ္ပဇဉ်ကကိုယ့်အကြောင်းကိုဖုံးကွယ်တဲ့သူများအကြောင်းကိုအပြစ်ပြောတယ်
อริยะผู้มาก้องยองอยู่ทุบยอกยาเลยก้องหน้าเลยมองไม่เห็นผู้ใส่ดีผู้ผิดตาเลยมาก้องมาทุบยอกเลยตุรกาฤดูอะเป็นมาเดียวผู้รู้ฌานเนี่ยอะตัวผู้รู้ฌานแล้วผู้เจ้าอยู่มาก้องยองอยู่รู้ที่มาใส่สู้อริยะเนี่ยผู้มาก้องยองอยู่มาก้องเนี่ยราวดีมาก้องเนี่ยใส่อยู่ดีรู้ชื่อแก่ได้ดีรู้ชื่อแก่ตุใส่ผู้ผู้ขอเยอะเดี๋ยวเราจะพูดน้ำเลยเดี๋ยวเนี่ยถ้าย้อนเลยเดี๋ยวจะบอกว่าไอ้ลูกสู้ดอกเลยเดี๋ยวเนี่ยสู้สาวดูดีแล้วตู้เราอย่างนั้นนะจีดีแล้วมาบ้านเราไม่เที่ยวมาไม่ได้ตู้ไปรอเลยไอ้เนี่ยมาถ้าพากันอยู่ชั่วไปจีนน่ะโอ้เลยจะมีอะไรได้หรอเดี๋ยวว่าไม่มาเดียวปีนี้เราเดี๋ยวมาไม่มาเดียวนี่ผมมาไม่มาเดียวไม่มาเดียวสิเดี๋ยวโอ้ดูดูมาอยู่ท่าละมาดูดูมาพิจารณานี่นะเนี่ยอย่างเนาะนะปี้เลยลงมาเลยสุบิแล้วอเนี่ยขัดไตเด้อโตอ่ะตะกมาอุเส3นี้3อ่ะนี่ว่าตะกมาแล้ว3นี้3อ่ะปี้เนี่ยอเนี่ยขัดไตไม่ย่าหรอกยาตะพอดิมาปี้แล้วปณีนี่ว่าเนี่ยงုပ်อยู่แล้วนี้ท้องมาถ้าถ้าปุ๊บได้จังๆเลยป่ะถ้าเนี่ยอกุกันมาเลยไอ้เนี่ยสุบิอ่ะดาดาวน่ะไม่มาลงตัวกูอองพุ่นนี่เอามาเปียงนี่แหละอุทุอยู่ตัวก็แก้อุทุยีๆก็แล้วก็ไม่อยู่แล้วไม่ป่วยหรอกป่วยนี้ต้องไปไหนเนี่ยหอกชาเลยจ้ะแก้อุทุมาสักการะจ้ะตอนนี้ป่วยแล้วไม่ได้เลยขึ้นเนี่ยนอกจากมาที่เราแก้อุทุอยู่มาแล้วตุยๆช่วยเด้เนี่ยท้องอยู่แล้วทันยายขึ้นมาอะนั้นเปลี่ยนไปแล้วตุยเนี่ยด็อกเตอร์ชื่อเด้ตุยโกไม่ด็อกเตอร์ไอ้ด็อกเตอร์เนี่ยก็เลยติ๊กๆซิกูอ่ะก็ตัวโหงเงินใส่ลงคนเนี่ยนิ่มมาเนี่ยตัวประมาณนิ่มมาเนี่ยไอ้เราอาเทศยาชีดีเนี่ยป้องเนี่ยตัวเอามาตะเบ็ดดีเนี่ยหลุดออกไปตะเบ็ดดีเนี่ยจะไม่ได้ทุกข์เปลี่ยนมาอาเทศมันจะขึ้นไปเอามาหลุดออกตัวไอ้นี่ปုံสันตัวเจาะเปียไอ้เราดีเตียอาเทศเนี่ยตัวก็อาเทศหญ้ากงมาชื่อได้จ้องๆจ้องมาตัวก็เลยใส่ชอบตัวเนี่ยธรรมะยงทุกข์ชอบไปเลยดูเปียถ้าว่าเตียแล้วทําไม่เลยอ่ะใส่กองအရှင်မြတ်တဲ့ဓမ္မတွေတိုက်တက်ပြီးတဲ့ဖဲတွေရိုက်ပြီးတော့တဲ့မကောင်းတဲ့အလုပ်လုပ်နေပြီးတော့ဒီသိင်းကြီးဆောက်တဲ့အကုန်လုံးဒီဓမ္မယုံကြီးဆောက်လိုက်တာတဲ့ဘယ်တက်ဆန်နဲ့ဆောက်ပါမလဲဟုတ်ပါမင်းဟာတရားကြီးရဓမ္မတိုက်တဲ့ဘုရားဓမ္မတိုက်လို့ရတဲ့ပတ်ဆန်နဲ့ဆောက်ပါဘောတဲ့သူပြောပုံအဲ့ဒီတော့ဗျာတဲ့ဒီဓမ္မတိုက်လို့ရတဲ့ပတ်ဆန်နဲ့ဆောက်တော့ခုလိုရပါမလားဒါနောက်အောက်ကမေးတာကဓမ္မသတိယဟိုလေသုံးချမ်းပြီးပြီးတာပုဂ္ဂိုလ်ချမ်းပြီးပြီးတာပုဂ္ဂိုလ်ကလူဖက်ပြီးတော့အဲဒီမှာဒီကားလေဒီတရားတွေအဆုံးမရဘူးဆရာတော်ကြီးရဲ့တရားလက်ဆောင်လိုက်ရတာအဲဒီပုဂ္ဂိုလ်ကဆရာတော်ကြီးအပေါ်မှာသူကအရင်ကသက်နဲ့ကြောင်းသက်တော့သကလုံးညာမှားတဲ့ကအောက်ကထောက်ပေါက်ပြီးတေကောင်းနေအောက်ကနေပြင်းပြင်းပြလိုက်ရင်ဆရာတော်ကြီးကအဲဒီသူပြင်းပြတဲ့ဇာတ်နဲ့ဒီကပြန်ပြန်ပြောသူမှားမှားသွားတယ်သူကခက်ကျန်းညာလို့ဒီလိုကြီးဆိုတော့ခက်ချင်냐ပြောရင်ဒေကြီးတို့ကာတို့ဒီတန်အားနားနေတဲ့ပုံပေါ်နှလုံးပေါင်းပြစ်ပင်အောင်လို့ပြောတယ်အဲ့ဒါချစ်ချင်နေပြောတယ်ဘုံအဲ့မှာတော့သူပြောလိုက်တာလေခါတကားကြီးကတက်ကဓမြာလေဓမြာတိုက်လို့ရတယ်ပတ်စံနဲ့ကျုပ်ဟောက်တာဟောအဲ့လိုဆိုရင်ကကုလို့ရပါမလားဗျာဟောက်တာအနှံ့နေတယ်ဟောတကားကြီးရဲ့သမားတိုက်ခြင်းနဲ့စိတ်ကဘာစိတ်လို့အာဟုလူစိတ်ပါတဲ့ရလူခြင်းနဲ့စိတ်ကဘာစိတ်လဲပုသူစိတ်ပါအေးအာဟုလူစိတ်သမားတိုက်ခြင်းနဲ့စိတ်ရှင်နဲ့ကျုပ်လူခြင်းနဲ့လုံးအောင်ပေါ့တော့သူများရောပတ်စံရဖို့ပဲကျုပ်စိတ်ကိုလေဘယ်မှာပတ်စံမလို့ကြည့်လဲကျုပ်ဒါပဲတွေ့တယ်အာဟုလူစိတ်ပေါ့တဲ့အဲရက်ပြန်တော့လေဟာလူခြင်းလိုက်တာမဒီကြောင်းမလို့ဒါလူကနဲ့သူ့ဘုံမှာပဲလေဆိုတော့ပုသူစိတ်ရသမားတိုက်ဖို့စိတ်လုံးအောင်မရှိဘူးအဲဒီတော့အာဟုလူစိတ်စိတ်ရတဲ့စိတ်ကြီးပဲကြာမကောင်းတဲ့စိတ်ကလည်းတစ်စိတ်ချုပ်ပေါ်တာပဲကြာကောင်းတဲ့စိတ်ကလည်းပေါ်ပေါ်လာတာမကောင်းတဲ့အမှုလုံးကုလုံးနဲ့ဖြစ်နေတာလူမိုက်တော့သဘောကြတာပေါ့အဲဟုတ်ပါ့မယ်ငါအိမ်မနေရနေလာတာရုပ်ရှင်တော့မလို့လာတာတစ်စိတ်ကိုယ့်ဘုံသူပြောတာနဲ့ကိုယ့်ဘုံတွေ့နေတာဟုတ်ပါ့မယ်အမှုလုံးကဆိုင်ရုံးနေစင်းလာပြီးတော့ရဟန္တာတို့ငါလာကြည့်တယ်အမှုလုံးရုပ်ရှင်တော့မှုစိတ်ကပြောက်သွားတာအခုမှပြောင်းတော့ဘူးကောင်ရင်းရင်းသွားတဲ့စိတ်ကြီးတို့ဟုတ်ကဲ့ဒီစိတ်ကြီးက
ไอ้หน่อยโหเนี่ยหมอเลยเนี่ยเนี่ยตะโบปอกอ่ะจะขึ้นไหนมาสิทธิ์เนี่ยแม่ชื่อเนี่ยมันจะไม่ขึ้นไหนโหเนี่ยเนี่ยสิล่ะไอ้มาตะโบจักอยู่เนาะพอมองขึ้นน่ะเลยชื่อแกมาเลยคืออริยะสภาเนี่ยอริยะสุโลกองเนี่ยสภาติชั่วหน้าหวนว่าเนี่ยตะโบปอกมาเนี่ยไอ้ยังปอกเนี่ยพอมองไอ้มาเตือนลงมาขึ้นน่ะ6นิดขึ้นจะเลยเลยได้ช่องนี้เจียวๆขึ้นเนี่ยก็จะดีวุฒนาโหท้องออกเลยนี้มันมาเลยแต่ไอ้พวกมาย้อมมาลุกขึ้นมาเจอเนี่ยโหนี่ลัดตาเนี่ยคุณเนี่ยมาเลยมาไปเนี่ยลุกมาปลุกตัวดิทีเตยยะโหก็ว่าบรรลุปองนาเลยคือขณะวันนั้นเนี่ยจ้ะกูปองนาตัวอะไรพวกมึงกูดูเลยดูเนี่ยคือเตยธรรมะนี่เตยธรรมะนี่คือชื่อเตยดิว่าไอ้พ่อมึงเนี่ยดิอุบาลัยดิชินอะไรตามมาพ่อมึงหลุดออกไปดิพ่อมึงเนี่ยลัดตาไว้พ่อมึงอยู่บาเดียวตัวไม่อยู่ไอ้ตัวเราก็มาลั่นสิดิบาดิเกยดิดิก็งาตัวเลยไม่พูดดูอ้าวมันอยู่บาดิมาลำกะละตัวคณะวรมันเนี่ยจะตัวตัวลุกไปดาพ่อมึงไอ้ขึ้นน่ะดีอะไรไม่แม่นน่ะพ่อมึงอะลุกมาปุ๊บเนี่ยโตดิกูเตียได้ตัวกูแม่ล่ะအဲ့လိုနဲ့လာခဲ့တာပေါ့အဲ့ရနဲ့ဒီလိုရှင်းနေတဲ့ဒီတနည်းမှာ၄နှစ်တော့တော့မိုးကောင်းမှာပေါ့တလုံးနဲ့တလုံးနဲ့မသိရင်တစ်ချက်တည်းခါလို့ကျော်ရင်းနာဆိုတာကတဖြည်းဖြည်းညာအမြဲတမ်းနေတာမတတ်နိုင်ဘူးကားရည်ဆိုလာလေတစ်ခါတည်းတော့မာစီလေးလိုပေါ်ကစားမာစီလေးမပေါ်ဘဲနဲ့ကျော်ရင်းပေါ်နေတာပါမသိရည်မှာသိမှာတသိရှိတဲ့ဖြစ်မဝနိုင်ဘူးစစ်စစ်နဲ့ကြောက်ကိုယ်ကကိုယ်နဲ့ကြနဲ့တရားနဲ့ဆက်ကြောက်ကြနဲ့ဒီလောက်သာလုပ်နေပုံပုံဆိုတရားနဲ့ဆက်ကြောက်ကြနဲ့လက်ကသာလုပ်အဲဒီမှာနေလောက်နေတယ်ဆလာဆလာတရားနဲ့ဆက်ကြောက်ကြအဲနှစ်ကျိုးတွေပါနဲ့တရားဆုံးကြလာကြအဲ့လိုလားဟိုဘာတိုင်းကိုအပြည့်ရဲပြီတော့ကျွန်တော်ဟိုဘာတိုင်းကပူတယ်အဲ့ဒါလိုလုပ်ကြဒီလိုတို့လိုပဲတခါလို့ထောင်ချီတောင်းချီမထူနိုင်ဘူးဘောမလုံးမအဲ့ဒီတော့ဆရာတိုင်းများကတည်းကဘယ်ရဟုတ်ရန်နာတာနောက်ရဟန်းနေရာလဲအဲဒီတခါလို့ကိစ္စောက်တယ်ဆရာတိုင်းစောက်ဘောမလုံးလည်းအစ်ချောင်းနေတာဆက်စွန်းစားလည်းပြီးရောဆရာတိုင်းလည်းဆက်သွားပြီးတော့သူ့ခန်းထဲလည်းပြင်ပြီးရောဘောမလုံးဆုံးလေးတလုံးနဲ့လို့သာဒါကူလို့စောင်းဝင်နေဟိုကအကျန်တော့ဘူးဘုရားတော်ဆရာရဲ့ပြတင်းမမဆောင်းဆောင်ကြီးထားပြီးတော့စိတ်တာဘဒုမမကြီးဘောမောင်မောင်မင်းကြီးတော့ဘုရားဘောမောင်မောင်ကနာမည်ပဲရှိမှလည်းဒီဘောင်ကထောင်နဲ့ချီနေတာတောင်းတနန်းနဲ့ချီနေတဲ့ကိုယ်ဘောမောင်ကလည်းဟိုအနောက်မှာဘယ်တော့မှတရားမဆိုင်အနောက်မှာတိုင်ရင်ကိုယ့်ကိုယ်ကိုမနိုင်ဘူးပြင်ကျင်လေဆိုရင်နန်းနန်းလေးဖြစ်ဖြစ်ပြင်ကျင်နေတာကိုယ်စိတ်ကမပြင်းဘူးဆိုလည်းမရဘူးနောက်မှဆိုတော့ပရိသတ်ကြားရမှာ၆ຫນောင်ပေါ့ကိုပြင်းရင်လည်းရတယ်အသာလေးဟိုကလိုက်ရတဲ့ဒီဒိဋ္ဌိက50ကျော်လောက်ရှိဒီလိုရှင်ဆိုရင်30ကျော်လောက်ရှိတယ်မိန်းကလေးတွေညာယဟန်နေဆိုရင်အစိတ်လောက်ရှိတယ်ဒီဒိဋ္ဌိလိုက်ညာရာယောရေသူကရာတင်ပြလက္ခဏာပြင်ပြအခုတိရှိပါတယ်ဘုံဘုံရဲ့ဆရာသမားတရားဒါဘုံဘုံနဲ့လည်းရေလူပြီးပါလောက်ရှိတယ်ငိုးကောင်းမှာဟုတ်လေမိုးကောင်းမှာဥပ္ပုနေတာလို့အခုလည်းကပ္ပန်းတိုက်ရှင်နေတယ်အဲ့ဒါရှိတယ်သူကဘုံဘုံနဲ့ရေဒီလိုတော့မမမနေဘူးဒါကလေးမင်းဘုံနဲ့ဖြစ်နေတဲ့လူလောက၆နှစ်ကွာအဲ့ဒီကြည့်ရတဲ့ပြည်ဆိုဒီဘုရားနာဆောင်းလာတယ်သူကလည်းအားပေးတယ်အဲ့ဒါလုံးနဲ့နေခဲ့ကြဘုံဘုံနဲ့က24 25နှစ်တောင်အဲ့ဒါနဲ့ဆရာလေးကြီးရောဆရာလေးကြီးကပေးတတ်တယ်မှာလေညာနေတော့သိမှာလေဒီလူတွေတော့အကုန်သိနေတာပေါ့အများနဲ့တွေ့တာဟိုရိတ်ကောင်းလေးတွေ့ကြောင်းကအရင်ကောင်းလေးတွေ့စခန်းကြီးတွေ့ကြလေးတွေ့ဘောကတော့အရှိတော့မနေတာအနောက်မှာနေကိုယ်စိတ်ကိုမနိုင်ဘူးတို့တော်တော်လေးတို့ဒီမှာနှစ်တန်းကြီးနဲ့နှစ်နာရီကြာအိမ်ပြန်အားထုတ်ပြီးဘယ်တော့မှနှစ်နာရီရဘယ်တော့မှစိတ်ကိုမနိုင်ဘူးအဲဒီမှာကြတော့ဒီကောင်းရတော့နိုင်ရရရကိုယ်စိတ်ကိုကိုယ်နဲ့ဆုံးမဖက်တယ်သူများသားသမီးဆုံးမတာနဲ့ကိုယ်သားသမီးဆုံးမတာဖြစ်တယ်ကိုယ်သားသမီးဆုံးမတာနဲ့ကိုကိုဆုံးမလားကဲကိုကိုကကိုစိတ်ကိုကိုဆုံးမလားตายရဲ့ကဲကို
สิกกูซ้อมมาละสิกแก่ละอะล่ะลูกตะบาลเลช่อเลยอ่ะถ้าพ่อป้องนูตะหี่นี่เนี่ยเปียญาติไอ้นี่ช่อละไอ้นี่ไอ้ญาติไอ้ญาติพระลูกไอ้อะบอบางตอนเดียวจําได้เนี่ยแม่แม่ตะบาลแม่อ่ะแม่เนี่ยอุปสานเนี่ยซ้นเนี่ยอ่ะนี่กูมองมาช่วยนูเนี่ยซ้นไม่ออกตะกาธรรมะเนี่ยซ้นนี่ซาไปแล้วအသက်ကြီးကြီးနေတာအဲ့ဒီတော့မိမိနေနဲ့ကာရမလေးတော့အထုပ်ပါအောင်အထုပ်ဦးမယ်လို့ဆိုတဲ့သရခထုတ်ရနိုင်ဝဲရရတဏှာကြီးရရအထုပ်ရပုံပုံမြဲဆုံးမှညပဲလက်ပို့သဘောလို့အိတ်ရင်တနည်းလုံးနောက်ကျပို့ပွားအောင်ကိုအိတ်ရအောင်လေသူလောက်ပြီးစားတယ်ဒီအိတ်ကြရတာပြေးသွားပို့ပွားအောင်မှာအဲ့တော့ဒီယုံကြည်တို့ညာမညာနဲ့ပုံပုံမြဲဆုံးမှအဲဒီဘာလဲကလကစံလို့တယ်အဲ့ဒီစိတ်ကလည်းနင်းဖုံးဖုံးတယ်အဲနင်းသူ့လိုလဲဘုံကြီးဘုံမောင်တော့ဒါရီရဒီကန်းလို့မင်းကအသက်ရှိနေတာဟာဒီတကာဓမ္မတွေအသေးသေးရှိတယ်နင်းနဲ့အထုပ်အောင်စိတ်ကြည့်ရမလို့လားဘုံဖုံးကြီးပဲတဲ့လွတ်စရာမရှိဘူးအဲမနဲ့နေတာကြာနေပြီပဲအားရိုးလဲအထုပ်လဲရတာပဲညပဲမင်းရဲ့အဲဘူးမှာပေါ့မောင်မောင်အမစိတ်ကြည့်ရလို့သိတယ်အသေးသေးရလေသူကအင်မတန်မကောင်းတဲ့ဘက်ကိုလေသူကစိတ်ကြည့်တော့ဆွဲတယ်အဲကောင်းအောင်မူးရှင်နေတယ်မမေးရတယ်အဲ့တော့ဘုန်းကြီးပဲဘာလို့ဖြစ်တာမှမဟုတ်ပဲနေခင်းနဲ့အိတ်ပေါ့အနေခင်းနဲ့ကြမှာဒါဝင်ကျင့်ပေါ့ဒီညဘက်ကိုဝအောင်ဖိလိုက်စိတ်ကြရတယ်အဲ့ဒီအာမုဒ္ဒစိတ်ကုသိုလ်စိတ်ကအငြင်းနဲ့တုံတော့တယ်အဲ့မကောင်းတဲ့စိတ်ကများကောင်းတဲ့စိတ်ကနည်းအဲ့လိုလိုကုစိတ်ကိုကုစိတ်ကြည့်မကောင်းတာတွေတွေ့ကြတယ်ဓမ္မဘောတွေ့မလဲအများတို့အခုနေတော့မလို့ဒီလာမယ်ဓမ္မတွေပဲစိတ်ကောင်းတာပေါ့စိတ်ကလေးတွေပြုစင်းနေတယ်ဒီလာပိုင်းသမာဓိပိုင်းလေအဲရှုစင်းတယ်သမာဓိကိုဖြတ်ပြီးတော့ပညာပိုင်းကုပြီးလေဆိုတဲ့ဟာဘုရားမှာလာလေနောင်ကျင်ကနေကထာလဲဇတ်တရားဝင်ပြီးလာပါလေကကိလေသာလောဘတိဒေါသတွေမောဟတွေတချို့လာတယ်ဆရာတော်ဆရာတော်တကြီးဆုံးမပါအောင်တရားအထုရေနှောင်းဒီလောက်မလို့တရားအထုမှာဒေါသတွေဖြစ်လိုက်တာသိတာရောဟုတ်တယ်အရင်ကထိတ်ထိတ်လိမ့်လိမ့်ရောသားကိုထိနေကြည့်တယ်။တရားအားထုတ်တဲ့ပုဂ္ဂိုလ်ကလေဒါသာကြည့်တိုင်းနဲ့ဖြစ်တယ်ကွာ။ဒါကပုဂ္ဂိုလ်လည်းသိကြတယ်။အဲဒီတန်းမှာဖြစ်လို့လေအတော်တရားအားထုတ်တာပဲဒေါသကြီးလိုက်တာအမလေးပို့ဆိုးနေတယ်။တခါတော့တရားရှိမှခံနိုင်ဘူး။သူကနောက်တော့သိကြတယ်လေဒေါသဖြစ်တယ်။ဒါနဲ့ဖြစ်ကျိုးတော့တူဖြစ်ပြီးသွားရင်ဘောမဖြစ်တယ်လို့ပဲ။အဲ့ဒါလေးတော့ထူကြတယ်။နောက်ကျလည်းပုဂ္ဂိုလ်ထိတ်သိမ်းရအထက်ကစိတ်ကလူကျူးစုပွဲရုံးမပြတ်သုံးချက်ကြည့်ပြတာဆိုတော့ဝိတေကမကိလေသာပရိယုဒ္ဒနာကိလေသာအနုတ္တယကိလေသာတရားခန္ဓာထဲမှာရှိပြီးတာဒါတွေကသနာတိလသမာဓိနဲ့ဟုတ်တာတော့မပေါ်ဘူးပေါ့တကယ်မဲ့လို့ပဲလို့အဲ့ဒီသမာဓိတည်ပြီးတော့ပညာကဆိုတာကသမာဓိတည်ပြီးတော့မှသူ့ကိုသမာဓိတည်ပြီးတော့လက္ခဏာလေးသင်လိုက်တော့ဒီစိတ်တွေထွက်လာတာကိုယ့်ကိုယ်တော့အံ့ဩတော့ဘုံမတိလို့တရားတွေကျင့်လာတာဒီစိတ်ကြီးရင်မပေါ်ဘူးဘာဖြစ်လို့ပေါ်ပါလဲသူများလည်းမပြောလို့မပြောလို့လို့သာဘူးလေကိုယ်ပဲဖြစ်တာကိုယ်စိတ်ကြီးမကောင်းတော့ကိုယ်ပဲသိတာအဲ့တော့ချိန်တက်ခါလေညတိုင်းခါတိုင်းတိုင်းနဲ့ပို့တယ်ရခိုင်နဲ့ပူပေါ်လာတယ်မကောင်းတဲ့စိတ်ကြီးပူထွက်လာတယ်ဟာဘယ်လိုဖြစ်ပါလဲအမကြီးဟိုမိလောင်မှာကိုယ့်ကိုတော်တဲ့ချိန်တက်နေရတယ်လူသိမှာဆိုအဲရာဂစိတ်ကြီးလောဘစိတ်ကြီးဒေါသစိတ်ကြီးအမလေးချိန်တယ်ဆိုတိုင်းနဲ့သူကဘုံနဲ့ချိန်တယ်ဆိုခါလေချိန်လာတယ်အဲ့ဒီစိတ်ကြီးကတက်နေရတာပဲအဲအဲ့ဒီကလူရာမတိသာရိမနေဘောဒါကိုပဲရောက်လာတာမပေါ်လားဒါတဲ့နားမလည်ရင်အဲ့မှာတော့တက်တယ်ပုဂ္ဂိုလ်တရားပြဆုံးတာဒီစိတ်ကြီးဘာလို့ပြရလဲသူများကမပြောနဲ့ပုဂ္ဂိုလ်ကိုယ်တော်ကိုမကောင်းတော့ဘူးဒီတရားတို့ကသူတော်ဟုတ်လို့ကဒီသူရဲ့မှာစိတ်ကြီးပါဘူးဖြစ်ရတယ်ဘယ်ဟုတ်မလဲကိုဒီစိတ်ကြီးကိုအကောင်းကြီးမှသိနေတာအခုမှသူ့ကိုမြင်လာမြင်လာတော့အဲ့ဒီစိတ်ကိုကိုပေးရလူတွေဟောဒီအရိယာပြည်လာလို့တမာရီကပယ်လိုက်ရင်လူနဲ့သူးတာကိုတွေ့ကိုစိတ်ကြီးသူများစိတ်ကြီးမစစ်နိုင်ဘူးကိုစိတ်ကြီးကမနိုင်မနေမလေးအရဆိုးတယ်နော်အဲ့ဒါကြီးဆိုးတာကိုအဲ့ဒါကိုတွေ့မှတမထဆိုတာကတမာရီဟိုဇီလတမာရီဆိုတာကဖိတာဟိုအမတမတော့ဒီဖိလေတာတဲ့ဘုံကြီးကိုအပေါ်နေဖုံးဖုံးမယ်ဘုန်းကြီးကဘာမှမဖြစ်တော့တကယ်သချမ်းသာအာတရားတိကောင်းနေဟာပြောနေတာတရားတာအထုတ်ကြတယ်အဲဒီမှာသွားပြီးတော့ဖြစ်လာတဲ့ဆိုတော့သမာဓိကအနေပညာကံကိုလည်းကုရောပေါ်လာပါလိမ့်မယ်ဗျာစိတ်
ดูสิกูสิกิยิบัดเจตเลยลูกดิขานาเลยมาเอ้ปุญญีราဖြစ်တယ်အတွင်းစိတ်ကြီးရတယ်ကိုမမကောင်းအဲ့ဒါကိုစိတ်ကြီးကိုသိတာအဲ့ဒါအဲ့ဒီစိတ်ကြီးပေါ်တဲ့စိတ်ကြီးရှုရတော့ပဲမရှုလို့လည်းမရဘူးကိုအိပ်ရမှာတော့မအိပ်ရတော့ဘူးဒီစိတ်ကြီးများဖြစ်နေတာကိုဒီစိတ်ပဲတိုင်ရှုနေတာအိပ်ဖို့ကိုဝေးတော့ဒီစိတ်ကြီးမျက်တန်နေရရှုနေရပေါ်တဲ့စိတ်ကြီးသတိသာသိခံအဲ့ဒီစိတ်ကြီးရှုဘယ်လိုဖြစ်ပါလိမ့်နောက်ကြတော့နားလည်လာတော့ဟိုဒီစိတ်ကြီးကဘုရုပုံတော့လည်းထိုးလိုက်ပါလားအဲဒီပြောင်းအောင်ဒီပတ်ဒီပုံနာကြီးကိုတစ်တလုံးနဲ့တစ်တလုံးဘဝဘဝရောက်လက်ဒီပြောင်းမြင်ရပါဘူးအခုတော့ပြောင်းအောင်ဒုက္ခတွေ့တော့ပြည့်ရစွာဒုက္ခထိုးလိုက်တော့ဘဝထက်သွားတာပေါ့အဲ့ဒါကိုဒါပဲရှိသွားတာဒီပြောင်းဝင်ကိုတခါမပြတ်ရောမဥပမာဘုံရင်းတော့မပြတ်တတ်တယ်ပြောတယ်ဘာနဲ့တူတူလဲဆိုတော့ညာလို့ဟိုတရားလို့တာဟိုအပေါဝါလည်းဒီတဘောက်ဝင်ရှိတယ်လို့ထွက်ရမှာအဲ့ဒီတဘောက်တိုင်းမှာကြောက်ဦးညာတွေ့တယ်ဗျာကြောက်ဦးတွေတော့လူတွေသွားတယ်အဲ့တဘောက်ကလေးကနှမ့်တက်လိုက်မလို့ဘူးလူတိုင်းမလို့ဘူးကြားတဘောက်တပန်းလေးနှစ်ကောင်တပန်းလေးတချို့တချို့သုံးကောင်တပန်းလေးဟာဒီနောက်ကြောက်ထုတ်တယ်တာသိတယ်ကြောက်ဦးပဲနှမ့်မသိဘူးတော်တဲ့လူတွေတပန်းအဲ့ဒီတော့သိတဲ့ပုဂ္ဂိုလ်ကနေပြီးတော့ဒီလေကြောက်ထုတ်တာတော့ဟောဒီမှာပေါ့အဲ့ဒီမှာမင်းဒုက္ခထုတ်ကြည့်ဆိုတော့ကြောက်ဦးမှန်းလည်းမသိဘူးဒုက္ခထုတ်လိုက်တာအပြားရရပေါ့ဒီပုံတော့တာပေါ့ဟေးအတုခံနဲ့ပုံတော့အဲ့ဒီကြားဝင်ပြုတ်ကြတော့မှအေးမှဆိုတော့အတုခံထိုးရတယ်နောက်ကြားရင်ပြုတ်ကြတော့နောက်တက်တယ်လို့ကိုယ်မလို့တော့ဘူးအဲ့ဒီဥပမာလိုပဲညာကလောဘဒေါသမောဟဆိုတဲ့စိတ်တွေကခန္ဓာထဲမှာသိနေတာသိနေမှာပေါ့အဲကိုယ်နဲ့နာပါးကြီးနဲ့တင်းလို့မကုန်နိုင်တဲ့စိတ်တွေအဲ့ဒီစိတ်တွေကိုကိုယ်ကိုယ်ကိုယ်ရှိပါတယ်ကိုယ်စိတ်တွေကိုယ်ပဲရှိတယ်နော်ဟန်ဆောင်သားရလူတွေရအဲဟန်တော်ပြီးတော့နေရအတွေ့အစ္စတစိတ်ကြီးရတော့မကောင်းပါဘူးအဲ့ဒီစိတ်ကြီးကိုကိုယ်စိတ်ကြီးကိုစစ်လာတာသိလာတာပေါ့အော်လူကြီးရဘယ်လိုနေလဲဘယ်စိတ်နဲ့နေလဲဘယ်စိတ်နဲ့ရှင်နေစကားပြောလိုက်တာနဲ့ဘယ်စိတ်နဲ့ပြောနေလဲဆိုတော့ဘုံမှာတက်နေတာကိုဖြစ်ခဲ့တာကိုကိုဖြစ်ခဲ့တာဘာလဲဒီစိတ်ဆိုတာကနန္တရားပဲအခု32ခေါ်တတ်တာရုပ်တွေဒီမိမာလည်းမဟုတ်ယောက်ျားလည်းမဟုတ်ဘုန်းကြီးလည်းမဟုတ်ဒီလောက်ချက်တယ်ပေါ့32ခေါ်တတ်တာကဲဒီ32ခေါ်တတ်ပါပဲရှင်အဲ့ဒီ32ပါးလာလို့ဝီးနေတယ်ပတာရမျက်စိကလာတာနားပတာရဆိုမျက်စိကြီးနားကြီးနှာခေါင်းကြီးကပြီးပြီးတော့တိုက်လိုက်တဲ့အပေါ်မှာစိတ်ကြီးရဩတခါလေးကိုကိုယ်မြင်တော့ကိုယ်စိတ်ကျမြင်တော့ကျက်စိတ်ကျက်ခံကြတော့ကျက်စိတ်ဝက်ခံကြတော့ဝက်စိတ်မိမခံကြတော့မိမစိတ်အနှောင့်အပြီးပြီးတော့စိတ်ကြီးရပေါ်တယ်နန္တရားပါဒီ32ပါးကအကြီးရုပ်ကြီးကိုပြီးပြီးပြီးတော့သွားဒီနန္တရားပေါ်တော့ကိုပေါ်လိုက်တဲ့အခါမှာဒီရုပ်ကြီးထဲမှာဘာဖြစ်တာလဲဆိုတော့ကြည့်ကြတာလေချက်တော့ဒီညာလေးကစပေါ်တာပေါ့ပေါ်တော့မှဒီစိတ်ကြီးကိုကထွက်ရှိပါလားခန္ဓာမှာကောင်းတဲ့လမ်းဇလန်းမှမရှိဘူးအရိယာတွေပြောတယ်လားမကောင်းဘူးဗျဒုက္ခကိုကောင်းကောင်းကြုံနေရတယ်အဲ့ဒီဒုက္ခတွေလည်းပုံပေါ်အချမ်းသာတာမှအရင်ချမ်းသာပါလေပုံပေါ်ဝင်ဘူးတယ်တက်တူကဘာပေါက်ကတည်းကအဲ့လိုပုံပေါ်သတ္တပတိမက်ကက်တစ္ဆာလေးပါးနေပြီးတော့မက်ကြဖို့သောမောဟောဗျာလောကသုံးပါးပွင့်ဖို့အပြင်လောကသုံးပါးအပြင်လောကသုံးပါးပွင့်ဖို့ဟောတယ်သူသဘောကျပြီးတော့အဲ့ဒီညမှာဒဂါကြီးရဲ့တဲ့ဒဂါကြီးကအခုလက်ရှိစိတ်ပြမကြီးတို့အခုဒဂါကြီးတို့အခုဆိုင်းနေလက်ရှိစိတ်သိရောတောတပ်ပါတောတပ်ပါကြည့်လို့ငါတောတပ်ပါကြည့်ပြီလားမေးတယ်အောင်လို့မေးရမဟုတ်ဘူးဒီဘုသောမောဟောတရားမစစ်တာကိုပြောတာဆိုရင်နားခံလို့သူ့အတန်ဘာတန်လဲလက္ခဏာတန်လားသမာဓိတန်လားသီလတန်လားအတ္တမမရှိတဲ့လောဘတချို့လောဘကဒေါသကံ၊ຢာကံရှိတယ်။ဒီအတ္တနဲ့မှကိုယ်ပဲပြီးနေတယ်။အဲ့ဒီအတ္တနားထောင်လိုက်တယ်နဲ့သိကြပုံပေါ်။အဲ့ဒီတော့ဒီမက်ကြပါလေပုံပေါ်။ဟောဒီလက်ရှိအမှုဒကာဓမ္မတွေရဲ့စိတ်တွေသိသွားတာ။စိတ်အဖြစ်ဖြစ်သွားတာ။အရိယာစိတ်သောတပန်စိတ်ရှိဆိုတာကအနတ္တဖြစ်စဉ်နဲ့ဝင်ပေါ်လာတယ်အပေလေးကကြာမယ်ဝင်တော့ဘူးကြီးကချပါရဲ့အမတန်လေးနေတာကြီးချမ်းတော့ချမ်းမှများတော့မလေးဘူးနေနေကြသောတာပန်ဖြစ်လာဝင်တော့ဘူးကြီးချလိုက်တယ်တက်တာလိုက်ပေါ်ပါပြီးတော့စိတ်အစ်စ်ဆက်ဆက်ဖြစ်သွားအဲ့ဒီဟိုစိတ်ကမက်ကမတန်ရင်အပေလေးကပေါင်းတယ်လောဘဒေါသမောဟစိတ်တွေနဲ့လူသတိတွေတယ်သတိတွေတယ်ဆက်တာစိတ်မှန်တယ်သတိတွေတယ်လူပြောက်ပြုံးမှာဘယ်လိုမလဲစရာ
โลภะเนี่ยชินเนี่ยโทสะเนี่ยชินเนี่ยโมหะเนี่ยชินเนี่ยอยากเนี่ยชินเนี่ยทีจะได้อุปาทานนี่ก็ได้ปาได้อะซวยดีสิทธิ์นี่ก็บาลุตตะเลยคือที่ปิสัพพะมันไม่ชื่อรู้สิทธิ์แล้วปิสัพพะมันชื่อได้ไอ้ธรรมะชื่อเลยดีสิทธิ์นี่ก็เลยฮ้ออะเต็มเนี่ยอนาคตไม่ถูกนี่กูเดียวได้นี่ทําไมด้วยนี่ดีด้วยเนี่ยสิทธิ์ก็กูปิสัพพะบาลุด้วยโอ้ผิดพี่เจ้าก็ด้วยนะอะเต็มกูด้วยအခါတည်းမဖြစ်သေးတာကိုလမ်းပြီးတော့စဉ်းစားချင်ရင်ဟောဖြစ်သေးတယ်ဘာလို့လောက်ကြမလို့မဖြစ်သေးတာနဲ့ဖြစ်ပြီးတာကိုသူကြည့်တာပြစ်စုံပံသူမတွေးတော့အဲ့ပြစ်စုံပံကိုမြင်အောင်ရှုခိုင်းတာကိုဝိပဿနာအဲ့လိုရှုလိုက်ရင်တရားဓမ္မကိုဟောဒီချက်စခန်းနဲ့ရတယ်အခုဘုံဘုံပြတာပြစ်စုံပံတင်းတင်းပြီးတော့ဟောယူတော့အဲ့ဒါလက္ခဏာသဘောပေါက်ပါအောင်လို့ရှုတဲ့စိတ်ပေါက်မသိရင်တော့ဘာလို့ပြောနေမှာမသိဘူးအမှဘာလို့ပြောနေလဲ။ငါတို့လည်းဒါနဲ့ဘယ်လိုလဲ။တခါလေအဲပေါ်လာရှုစတော့ဒါလည်းရေးနေတယ်။ပေါ်ရင်ရှုမှာမဟုတ်။ရေးနေတယ်။ရေးနေတာလည်းပေါ်တာသူမသိဘူး။ပေါ်ရင်ရှုမှာလို့ရေးပြီးတော့။ဒါလေး။ဟိုဘောနေပြီသူမသိရေးနေတာလည်းပေါ်နေတာသူမသိဘူး။ဟိုဘာပေါ်လဲသိတာမဲ့အနောက်ကလည်းမကြည့်ဘူးလား။အဲ့ဒါလေးဒီဒါနာဟုလက္ခဏာပိုင်းညာပိုင်းနေရတာဓာမီသွားတာဥပမာပြစ်သက်ပိုင်းရှိဆိုတော့ဘုံဘုံပြောပြတယ်အဲ့ဒါကိုသတိပြောပြီးပြောရောက်တယ်အချိန်အောင်ရှိတယ်တညောလဲတညောလဲဘုံဘုံကပြစ်သက်ပိုင်းရှိဆိုတော့ဥပမာယောဂီတယောက်ကအခုဒီကရမကြီးကအဲတခါအသာလေးသတိထားတယ်ဘုံရင်ရှိမလို့ဒါလေးဘာပေါ်မလဲဆိုတာသတိလေးနဲ့စအဲ့ဒါပြစ်သက်ပိုင်းမဟုတ်ဘူးလားဟုတ်လားသတိလေးနဲ့လေပေါ်တာရှိမလို့ဒါလေးတောင်းပေါ်ရရှိမလို့အတိထားနေတယ်ပေါ့အဲ့ဒါအတိတ်လားအနာဂတ်လားပြစ်ထုတ်ပါလားဟမ်အေးအနာဂတ်မျိုးနေတာပြစ်ဖို့တော့ပြစ်ထုတ်ပါတယ်ပေါ်ရင်တော့ရှိရမယ်ဆိုတဲ့ကွာဒီစိတ်ကဘာစိတ်လဲပေါ်ရင်ရှိရမယ်လို့ဒီကွာကလည်းတောင်းနေတာအနာဂတ်ကိုနေတာမယ်ကိုတော့ပြစ်ထုတ်မှနေနေတာပေါ်ရတယ်မယ်ပြစ်ထုတ်မှဘောနောရှိရမယ်တတိယအောင်မယ်ဝင်ကြိုးလေးနေနဲ့ရှိပြီးတော့ကဲကန်ပေါ်ရရှိမယ်ဆိုတော့ဟုတ်လားဒီရက်ချက်ကအနာဂတ်ကိုဘူးနေတာကိုမသိဘူးအဲ့ဒါကိုအောက်ချင်မှာတော့ပြစ်ထုတ်ပါတော့ဒီနေ့အချက်တွေရောက်လာတော့ဟုတ်ကဲ့ငါနှလုံးသားနဲ့အတိတ်ကူလိုက်ရှိနေတာကအတိတ်စိတ်ရောက်သွားတယ်ခါသင်းကြတယ်ဟိုတစ်ပိုင်းတော့ပေါ့မယ်ဒီတစ်ပိုင်းကဘယ်လိုပေါ့မလဲဟောအနောရဲ့အတိတ်ရောက်သွားတယ်ဒီတစ်ခါဘာဖြစ်ရောလဲဆိုတော့အနာဂတ်ရောက်သွားတယ်ဒီစိတ်ကြီးရအောင်ငြိမ့်နေတာပေါ့ကျန်ပြီကြံရလေးကျန်နေတာအဲ့ဒီစိတ်လေးနဲ့တွေ့လာတယ်ရုပ်ရည်ကိုဟောရင်လူကြည့်လူကြောင်ပါလေအမတန်နေလို့ကောင်းပါလေညာကြီးကတုတ်တုတ်ခဏမှားလာတဲ့အခုကြီးပါလေဒီရုပ်ကြီးကတနေ့ထားပြရအောင်ထောက်ပြီးကောင်းထားပြရအောင်ဆိုသူ့မတော်ရင်ဒီရုပ်မထားရင်အမျက်တာတော့ဒီရုပ်ပါကိုသိကျင်နေနေလို့ရတဲ့ရုပ်ပေါ့ဘောင်းဘောင်းလို့သိခွင့်နေကိုအများကြီးတွေ့ခဲ့ရတယ်ဒီတရားရမှာလို့မပြန်ကြည့်လိုက်တော့ငါဒီတရားငါဒီလိုရမှာမို့လို့မသိခဲ့ရကိုယ်ကြံထုတ်တဲ့ကြောက်ပြီးပေါက်လူ၁၀ယောက်မှာအဲ၁၀ယောက်ကလုံးသေးကျန်လာတယ်တန်ပေါက်နေ၁၀ယောက်မရဘူးဘုံဘုံနဲ့ကြောက်ပေါက်တယ်ကြောက်ပေါက်ပြီးတော့အဲမှာသိတာပေါ့သိတယ်ဆိုပြီးတော့ပြင်းပြင်းလေးရလူပြစ်တယ်ဘုံတင်းငင်းကမှတော့ပြစ်တယ်တော်တယ်မနိုင်ဘူးအဲဒီမှာတော်ရောက်ပါလေတော်တယ်ကြီးတယ်လူသူတွေပြောတယ်အဲဒီမှာဘုံဘုံတို့အင်ဂျင်နာဥလူဘော်ဆိုတဲ့သူကမြက်ကြီးကအမြဲတည်းပြန်လာတော့အဲ့ဒီကလေးကစွတ်စွတ်တယ်စွတ်စွတ်တယ်လို့ပြောတယ်အဲ့တော့ကြည့်တယ်လေပြောတယ်ဟာဒါပေါက်ပြင်ရတဘောပြင်ပေါ်တာဟုတ်ကောင်းတယ်ဒါပေါက်ပြင်ရသားလေတူတယ်သူမင်းကတင်ရောတယ်လို့ပြောတယ်အခုဒီမနဲ့ဒီစိတ်ကောင်လာတာတွေ့ပါလားဆိုအိမ်ညာမလို့အဲ့တော့ပေါက်ပြင်ရဆိုတာရှင်းပါလေဟောလေဆက်ရင်သားဘယ်ရောက်လာကုလူဘော်ကြီးသွားပြီးတော့ချလိုက်ပြီတဲ့လို့လည်းတင်းတင်းကောင်းသွားပို့တာဟဲ့မသိဘူးလေဟိုမှာစူးစူးတယ်စူးစူးတယ်ငါကိုယ်တိုင်တွေ့တယ်မိဘညာမရေရက်ပြေမတူဘူးမောင်မအေးတော်တော်တန်ရုံနဲ့ကြီးတယ်မအေးကုန်တဲ့ပုံမှာအရင်ကြီးတယ်ဘာမှအခုလက်ရှိပုံပုံတွေဘုံဘုံကြက်ကမင်းတို့နော်မိဘညာပါရှိတော့ငိုသေးတယ်ဖျားဖို့ဆန်းမမကြိုက်ဘူးမိဘညာတော့ပြက်တယ်မိဘတဲ့မှာကမာတာပိတုခေါ်တာမာတာအမိတို့တပိတုကိုနောက်တတ်တာဒါကြောင့်အဖအမိမရှိဘူးအမိတစ်ပါးပဲရှိတယ်မိခင်အရင်ကြီးတယ်သူကအန်ဒီဝါဒိကဆိုတဲ့လူရမွေးရတဲ့ဘုံကြီးသူ့မှာအများကြီးရှိတယ်
ไอ้เรื่องตัวนั้นยังไม่ถูกที่ผมมีเรื่องตัดเย็นยังไงเออเรื่องต้นลบดีกว่าบางอย่างเลยมาบอกว่าเด็กที่เราดีกว่าเราจะมาเข้าสู่วันเด็กกันอยู่เนี่ยถ้าเจนี่ทำมาไม่ดีเลยเอ็งอยู่เนี่ยโอ้โหดีแต่ที่ลูกเจ้าเจ้าดีใจว่าผมว่าเงี้ยนี่เบ็ดดิไอ้นั่นเนี่ยมันมีบางอย่างเลยมันเอียอยู่ดีหรอเอ็งอยู่ดีก็แล้วไอ้ปลีบุยดีหรอผมนิสัยตัวดีหรอก็แล้วดีเลยมาผมชอบเอาไปสุดมีเราไม่ดีดิไอ้ที่เราเอร่าจะอยู่กันยี่เดียวมาบอกว่าเอาไปเถอะกูรู้เขาจะไปเรียนรู้เงี้ยเดียวยันหนามเอาเยี่ยมอะไรสุดอ่ะนาฬิกามาดูกูรู้มีเสียวเขาเถอะยันหนามเอาเยี่ยมไอ้ที่กูน่ะมีเราดูอะไรสาระก็สาระสับปะมาที่กูรู้อะไรก็ที่เจ๊ที่อ่ะกูรู้มาแล้วไม่ใช่ที่มาบอกที่เรามาเอาเยี่ยมรู้มาที่เรามาเอาเยี่ยมบ่ไอ้ที่อันนี้ที่เราคงไม่เปลี่ยนเส้นละที่คนนี้นี่อะไรเลยอ๋อจะต้องเดินมาเลยจริงๆต้องเดินในชีวิตมาเลยดีกว่านะแต่ทุกคนจะเกิดที่ในเนี่ยคนนี้ก็คงที่อยู่แบบนั้นเลยที่เจ้าเรียกเจ้านะอภูรุที่เจ้าเรียกมาดีกว่านี้อะไรจังนะไม่เจ้าเรียกตัวแต่เราคุ้นที่จะเนี่ยที่เราไม่ยาวแต่โยมีรู้เลยมาวันนั้นจะมาที่ก็มองมาที่มาที่เนี่ยช้าแต่ละเนี่ยนะเด็กสมองอะไรที่การคนเราสอนเราบุรุษอะไรเออคุณไม่มีจูบไปเลยนะแม้จะได้อะไรบ้างก็ไม่ได้มาได้มาแต่ก็เลยบอกว่าดีไปแล้วล่ะพ่อๆอ๋อเหรอที่ต้องมาเลยสุดที่ก็มวยตัวนั้นมาบอกว่าอยู่ที่ยอมมาทําอยู่ที่อยู่ที่ไปแล้วตีได้เสร็จอะมามาดีมาอยู่อยู่มาเนี่ยตีได้เสร็จมวยตัวนั้นมาบอกดีไปยอมมานักเลยเจอมาตุ๊กนี่นั้นแต่ไปแล้วมาลุตีได้เสร็จแต่ชีวิตเนี่ยมีบาเลยถึงตีได้เสร็จนะตีออกมาแล้วตัวเองมาบอกปัญญ์เมยอยู่ตัวปัญญ์ลาลงเสียก่อนติกูเสกกูยันขึ้นเนี่ยตัวเนี่ยยังไม่เดียวกูเสกกูยันขึ้นเนี่ยไอ้ตัวกูเสกกูยันขึ้นอยู่จริงๆนะครับผมบอกว่าอลามไม่อยากรู้ไอ้ตาจังอกูจะเหรอมีมีรู้โยคีเนี่ยฮะทีเราขึ้นน่ะผมบอกว่าลักษณะเปลี่ยนไปเลยจังเนี่ยผมมาหลุดละเลยไอ้ตะรานี้ขึ้นเลยตะรานี้แก้ขึ้นแล้วตัดตาละเลยเออผมบอกว่ากูว่ากูยอมอ่ะรู้ขึ้นน่ะกูไอ้ตัวยอมอ่ะล่ะครับทีนี้แล้วเนี่ยကျိုးကျိုးသာသာနေလာတယ်လူရဲ့အဝေးကလာကြတော့ခုံတော့တက်တက်ပြေးနေတာအဲ့ဒါကြောင့်လို့ကျိုးကျိုးသာသာနဲ့အထုတ်ကြရအောင်အချိန်ရမရှိဘူးအဲဒါတက်တက်ပြေးနေတယ်